အေရီတိုင်းဒေသကြီးအတွင်းလုံသားများစွာနဲ့လုပ်ငန်းလုပ်ကိုင်နေကြတဲ့စက်ရုံအလုပ်ရုံတွေကိုကိုဗစ်-19ရောဂါကူးစက်ပြန့်ပွားမှုကနေကာကွယ်ဖို့ကျန်းမာရေးစံချိန်စံညွှန်းသတ်မှတ်ချက်တွေနဲ့ညီညွတ်ချင်းရှိမရှိဆက်ဆဲဆောင်ရွက်နေရဟာ59ရာခိုင်နှုန်းကျော်ပြီးစီးနေပြီဖြစ်တယ်လို့သိရပါတယ်။ကိုဗစ်-19ရောဂါကူးစက်ပြန့်ပွားမှုတွေမရှိသေးဖို့ဆက်ဆဲဆောင်ရွက်မှုတွေမပြီးသေးခင်အချိ
ဒီနယ်လေးဆက်ပြီးတော့ဆက်။ကျွန်တော်များကတော့အစီအပြေပါတယ်နော်။ဟိုနှစ်ခုပဲ။တစ်ခုကပါလဲဆိုတော့ဖယ်ရီကိစ္စနော်။ဆိုတော့ဟိုဖယ်ရီနဲ့လုံစင်းနဲ့နေရာကြီးကြတော့နော်။ဒီဖယ်ရီပေါ်မှာကြတော့ဒီလူဖစ်ကယ်ဒစ်စတန့်စင်းခေါ်တော့ပေါ့နော်။ဒစ်စတန့်ဒီတတ်မှတ်ထားတဲ့6ပေနော်။6ပေအကွာနဲ့ဒီဖယ်ရီစီးဖို့နဲ့အဲ့ဒါတကွာတော့တော်တော်ကြီးအဆင်မပြေ။ကျွန်တော်တို့ဟို
ကျွမ်းမရေးဆိုင်ရာညှဉ်းကြားချက်တွေအတိုင်းပြင်ဆင်ဆောင်ရွက်နေဆဲဖြစ်တယ်လို့သိရပါဗျ။